အမရဲ့ဟိုချစ်ဖို့ကောင်းတာတွေပြန်ပြောပေးတာတွေ၄လေးဟိုဒါထရမိုးမှာပဲရောက်မှာအဲအဲ့လိုပုံစံလေးပေါ့နော်အဲ့လိုလေးဖြစ်နေရပါဘောနော်သူ့ရဲ့ signature လေးရှိနေတဲ့အခါကျတော့လေဟိုချစ်စရာကောင်းနေပေါ့နော်ကဲမိုးကုတ်သူဖြစ်ရတာဂုံယူလိုက်တာအဲမွေးကလေးကဒီကြောက်တွေတဖက်ပြီးမြည်ပြီးတော့မွေးလာရလို့မိုးကုတ်သူဖြစ်ရတာဂုံယူလိုက်တာလမ်းပါလေဟမ်အမရဲ့ဟိုချစ်ဖို့ကောင်းတာတွေပြန်ပြောပေးတာတွေ၄လေးဟိုဒါထရမိုးမှာပဲရောက်မှာအဲအဲ့လိုပုံစံလေးပေါ့နော်အဲ့လိုလေးဖြစ်နေရပါဘောနော်သူ့ရဲ့ signature လေးရှိနေတဲ့အခါကျတော့လေဟိုချစ်စရာကောင်းနေပေါ့နော်ဟိုကလေးလိုပဲအမေတခြားလူကသူ့လိုလှုပ်လို့မရဘူးလေသူပဲရတာဒီအသက်အရွယ်အထိကိုဒီပုံစံမျိုးอ่ะအမကလေရုပ်ရှင်ဆိုလဲရုပ်ရှင်လေဟောကြောင်ညာဆိုလဲကြောင်ညာကြောင်ညာဆိုလဲကျွန်တော်တို့၅ရက်လောက်ခရေဟာထောင်ပေါင်းများစွာလေအဲ့တော့ကျွန်တော်တို့အမတော်တော်ကျွန်တော်အဲ့နေရာပြောရတယ်ကျွန်တော်တို့ငငယ်ငယ်တုန်းကဆိုလို့အမစားတဲ့ပါမောအမလျှော်တဲ့ကောင်းလျှော်ရည်ပဲပြောတာလို့ brand name ကျွန်တော်တို့မပြောမိဘူးလို့အမစားတဲ့ဇီးတုပ်လို့ပဲပြောတာလို့အဲ့လောက်ထိပဲလေထက်ထမိုးဝတ်တဲ့ရွှေလို့အဲ့လိုမျိုးဖြစ်ခဲ့ရတာဆိုတော့လေဟိုသူ့ရဲ့ဟိုသူကြော်ညာလိုက်လို့ဟိုပောက်သွားတဲ့အရာတွေအများကြီးပေါ့နော်ဟုတ်တက်သေးပါပဲအဲ့တော့သူ့ရဲ့စိုင်းရပြောလို့မရဘူးပေါ့နော်ပထမဆုံးအချိန်ကချူစီရိုက်နေတုန်းကအမနဲ့ကျွန်တော်ရုပ်ပြတိုင်းရင်းစေးကြော်ညာပေါ့ဟိုဖိုတိုပဲရိုက်ရတယ်အေးတောင်းရင်ကျွန်တော်ရင်မရရပေါ့နော်ရိုက်ရတဲ့အခါမှာအဲ့ဒါပထမဆုံးချိန်အခုကတော့ဒုတိယချိန်ပေါ့နော်မထက်ကလေမထက်ရဲ့အချိန်ကချိန်နေဗျအခုချိန်ဒီလေဒီလားတထမိုးဆိုတဲ့အချိန်ကရဲလိုတိုင်းမောင်းကခုန24သိန်းနဲ့ပြီးထားတာနော်ချက်ပေါက်ကိုမလာရင်လာတဲ့သူကိုပေးရပါလိမ့်မယ်ကဲဒီရဲ့ရွှေတွင်းဝါနော်စစ်စစ်နော်ရွှေတွင်းဝါစစ်စစ်55နဲ့40လောက်လာတယ်အိုးမရလို့ပါရှင်50နဲ့5ပဲရပါလိမ့်ကျွန်တော်ကလေဟိုအမှန်တိုင်းပြောရင်ဒီ host အနေနဲ့ဒါစကားကြွယ်တာတကယ် live လीရောင်းဖို့ဆိုလို့ရှိရင်ကျွန်တော်မှာ data အချက်လက်ပေါ့နော်ဟိုကျွန်တော်ကဥမာဟိုနေမဟာလူမျိုးဆိုကျွန်တော်ရုပ်တံလိုင်းနဲ့ပတ်သက်တာကျွန်တော်ကျွမ်းနေပေါ့ကိုမကျွမ်းကျင်တဲ့အရာပေါ့နော်ဟိုကျွန်တော်ဆိုမတ်ထက်ကိုတော့ချီးကျူးလိုက်တယ်အမားလို့ဖရဲဥအယောင်ဆိုတာလို့အမပြောမှကျွန်တော်ကြားဘူးတာလို့ကျွန်တော်ဆိုအဲ့ဒါကိုပန်းအောင်မယ်ပြောမှလို့ဖရဲဥအယောင်ဆိုတာကျွန်တော်တခါမှဘဝမှာမသိဘူးလို့ဘလို့ခေါ်ကြီးလဲဒါကြီးကိုပေါ့နော်အဲ့အမားမိုးကုတ်သူလည်းဖြစ်နေတာပေါ့နော်ပြီးတော့ကြောက်အကြောင်းလည်းနားလဲတယ်တခါကြပြောတယ်ပေါ့နော်ကြောက်လေးမှအစင်းကြောင်းပါတယ်ဒါပေမဲ့ဘလို့ကောင်းအဲ့လိုမျိုးလေးတွေကဆာပါနော်ချီချီဆိုလေးချီချီလေးကိုကျွမ်းကျင်တယ်ကျွန်တော်ကအဲ့လိုမျိုးကြတော့မကျွမ်းကျင်တဲ့အခါကျတော့ဟိုကန်းလန်းတဲ့လူတွေရှိပါတယ်အားနာနာနဲ့ပဲငင်းခဲ့ရတယ်တော်တော်အားနာတယ်အကိုအဲ့ဒီရွှေဆိုင်ရအကိုနဲ့မှဆိုလို့ရှိရင်ဘာမှမလုပ်ဖ ೇನೆ ဘေးနားမှာပဲလာထိုင်ပေးပါတော့ပြောတာဒါပေမဲ့ကျွန်တော်အဲ့လိုမျိုးကြီးကြတော့လည်းမကောင်းလေအနေနဲ့မျှတော့စကားဝင်ပြောပေးရမှာဖြစ်တဲ့အတွက်ကြောင့်မလို့အားနာပါဘောနော်ကျွန်တော်အဲ့ဒီပိုင်းကြတော့အာဆိုအာဝဇွန်မရှင်မရှင်လို့ပါအခုကကွန်ပျူတာမရှိသေးတော့ဘလို့ဖြစ်သေးဘူးကွာတကယ်လို့ ready ဖြစ်ရအောင်လုပ်ဖို့ရှိလားအဲ့လိုလိုတဲ့အစီအစဉ်မရှိပါဘူးခင်ဗျာဟိုကျွန်တော်အနေနဲ့ဟိုကျွန်တော်ရဲ့ knowledge available ကျွန်တော်လာတဲ့ background ကဘလို့လာလဲပုံမူဒီပြီးပဲကျွန်တော်ဥမာလက်ခံပြည့်မယ်ထင်ပါတယ်ဥမာဖနက်ဆိုလို့ရှိရင်လည်းဥမာကျွန်တော်ဆိုလို့ရှိရင် food နဲ့ခြေထောက်နဲ့ပတ်သက်တယ်ပေါ့နော်ဟို food ware တွေနဲ့ပတ်သက်တယ်ကျန်းမာရေးနဲ့ပတ်သက်ပြီးရင်းနွေပတ်သက်ဆက်နွယ်ပြီးတော့မှာပဲအဲ program လေးလုပ်ပြီးတော့သွားတာမျိုးပဲဟိုကျွန်တော်လုတ်ချင်တာပေါ့နော်အဲ့လိုမျိုးပေါ့ဟုတ်ပါဘူးဆိုတော့ကျွန်တော်ကဒါစကားပြောကောင်းတယ်ပတ်သက်လို့ဒီတော့အဝဇန်လည်းရှင်တယ်ဆီရတာခက်ခဲရှိမှာမဟုတ်ဘူးလို့ထင်ကြပါဟုတ်ကဲ့ကိုကောကအဲ့လိုကိုမပိုင်နိုင်တဲ့အလုပ်ကိုသိမလုတ်ချင်တာဟုတ်တယ်ကိုကျွန်တော်ကအဲ့လိုမျိုးမပိုင်နိုင်တဲ့မရှိဘူးလေဟိုကျွန်တော်ခုနကတ်တက်ဆိုလို့ရှင်ဟိုကတ်တက်အကြောင်းပြောမယ်ဆိုလို့ရှင်လေဟိုအဝဇန်ရှင်တယ်လေကျွန်တော်သိရဲ့ပိုင်းနေများတာ哦အဲ့လိုမျိုးများမှလာရင်အဆင်ပြေမှာလေဒါပေမဲ့ဟိုအဲ့ဒီဟာလေဝါသနာပါမှဖြစ်တာနော်ကြောက်မြရတနာဆိုတော့ကျွန်တော်တို့ကဟိုလက်လေးတွေတွင်းကိုလှပြီးကြိုက်နေတာလေအဲ့ဒီတံမိုးကဒီလောက်ရှိတယ်ဆိုလို့ရှင်လေသူ့ရဲ့အလှတရားကိုဒါမျက်စိနဲ့စိတ်နဲ့ချိန်ပြီးတော့အဲ့လောက်တော့ရှိမှာပါပဲတိုင်းတာကျွန်တော်တို့အဲ့ကြောက်မှာဘယ်နှလုံးစည်းလို့ဘာလို့ဆိုတာကျွန်တော်တို့ကမသိဘူးလေဟုတ်ဟုတ်ကဲ့ပါကျွန်တော်တို့သူများနိုင်ငံတွေမှာဆိုလော့ကဒေါင်းတွေပြန်ချရဲကြတယ်အဲ့တော့အားလုံးပဲသတိရှိကြပါပြန်ပြီးတော့မှပေါ့နော်ဟိုပြီးသွားပြီလို့မတတ်မှတ်ပါနဲ့ပေါ့နော်2020အကုန်လို့ရှင်အားလုံးပြီးသွားမယ်ထင်တာယောဂါကတော့ရှိနေမှာလေလေထဲမှာအဲ့တော့ကျွန်တော်တို့ကနည်းနည်းကြာလာမှသာဘီဘိုးစီဘိုးတွေလိုခံနိုင်ရင်ရှိသွားမှာအဲ့ဒီအတွက်ကြောင့်မလို့အဲကိုယ်ခံအောင်ကျမ်းမာအောင်ကိုယ့်ကိုနေကြပါပြီးလို့ရှင်လည်းအဲကိုယ့်ရဲ့လူမှုရေးစီးပွားရေးကိုယ့်ကို management လုပ်တတ်အောင်ပေါ့နော်ဒါတင်ပေးတယ်လို့ပဲသဘောထားလိုက်ပါပေါ့နော်ဟိုကိုဒီနီယာရောက်လို့ပြောတာထက်ဘယ်လိုမျိုးရုန်းကန်ကြရမလဲဆိုတာပေါ့ကိုဝင်းစားကိုဒါအတိဆိုတဲ့အတိုင်းပဲဘယ်လိုရုန်းကန်ကြရမလဲဘယ်လိုချွေတာပြီးသွားကြမလဲဆိုတဲ့အပိုင်းလေးပေါ့ဟုတ်ကဲ့ပါခင်ဗျအဲ့ဒါအားလုံး
ဒီ wave ထပ်ပြီးတော့နောက်တစ် wave လုံးဝမလာပါစေနဲ့လို့လည်းဆုတောင်းပေးလိုက်ပါတယ်ဟိုစီးပွားရေးတွေလည်းပို့ပြီးတော့မှအဆင်ပြေလာကြပါစေလို့